မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ19ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့ဒိန်းသားဒေသတွေတိကသတင်းတွေ၊ဒိန်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 MHz မှာဖမ်းယူနှာထောင်းနိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့နမ်ခမ်းမြို့ကစခန်းတစ်ပြူဟာကုန်းကိုညီနောင်မဟာမိတ်တွေဘက်ကအပိသက်သိမ်းပိုက်လိုက်ပါတယ်။ရခိုင်ပြည်နယ်ရံပြဲမြို့မှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တွေတိုက်ပွဲဖြစ်ပွားခဲ့ပြီးတော့ဒေသခံထောင်နဲ့ချီပြီးထွက်ပြေးတိမ်းရှောင်နေရပါတယ်။သတင်းတော်တွေထဲမှာတော့ကချင်လွတ်လပ်ရေးတပ်မတော် KIA ကပြည်သူစစ်စခန်းတစ်ခုကိုတိုက်ခိုက်သိမ်းပိုက်ပြီးနောက်ပိုင်းမြစ်ချနာမြို့နယ်တာလောကြီးရဒေသခံတွေဘလို့ဘေးအန္တရာယ်တွေနဲ့ကြုံနေရပါတယ်။ခရနီပြည်လွိုက်ကော်မြို့မှာခိုးဆူးလူရဲမှုတွေကိုဘလိုမျိုးဖြည့်ရှင်းနေတယ်လဲဆိုတာနဲ့တိတုံညာနှစ်ခွန်စစ်စင်ရေးမှာစစ်ကောင်စီတက်ရငါမသေးငါစခန်းမကြစေရဆောင်ဖို့ကိုဘလိုပြောင်းလဲသွားစေခဲ့တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားပါမှာစစ်တပ်ဘက်ပြင်းထန်ဆုံးခုခံနေတဲ့နမ်ခမ်းမြို့ကစခန်းတစ်ပြူဟာကုန်းကိုညီနောင်မဟာမိတ်ဘက်ကအပြစ်သက်သိမ်းပိုက်လိုက်ရရှိပြီလို့ရှစ်တန်း TNL တရင်ရင်းမြစ်တွေထံကနေသိရပါတယ်နမ်ခမ်းမြို့နဲ့တမိုင်လောက်အကွာမှာရှိတဲ့အဲ့ဒီစခန်းတစ်ကုန်းကိုတအားမြို့တာလူမျိုးရေးတပ်မတော် TNL ဘက်ကအောက်တိုဘာ29ရက်နေ့ကစပြီးစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်နမ်ခမ်းစခန်းတစ်ကုန်းသိမ်းပိုက်နိုင်ပြီဆိုတဲ့တည်င်းနဲ့ပတ်သက်ပြီး PSRF TNL ပြောရေးဆိုခွင့်အဖွဲ့ကို KNGN နဲ့ဆက်တွယ်ရမှာတော့တည်င်းပို့ချက်မရသေးတာကြောင့်အတိမပြုတ်နိုင်သေးဘူးလို့ဆိုပါတယ်နမ်ခမ်းမြို့ကစခန်းတစ်ပြူဟာကုန်းတိုက်ပွဲတလကျော်ကာလအတွင်းလေကြောင်းတိုက်ခိုက်မှုအကျဉ်900ကျော်လက်နက်ကြီးနဲ့အကျဉ်600ကျော်အသုံးပြုတိုက်ခိုက်ခဲ့တယ်လို့လည်းဆိုပါရယ်တပင်ဒီဇင်ဘာ12ရက်နေ့ကစစ်တပ်ကရဟတ်ရင်နဲ့၃ကျိန်တိုင်တိုင်နမ်ခမ်းမြို့ကိုစစ်ကူပို့ဆောင်ခဲ့ပေမဲ့ TNL ဘက်ကလိုက်လံပြီးကြားဖြတ်တိုက်ခိုက်ချေမှုန်းခဲ့တယ်လို့လည်းဆိုပါရယ်ရခိုင်ပြည်နယ်ရံပြင်းမြို့မှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တွေတိုက်ပွဲဖြစ်ပွားခဲ့ပြီးတော့ဒေသခံထောင်ထဲချီပြီးတော့ထွက်ပြေးတိမ်းရှောင်နေကြပါတယ်။ရံပြင်းမြို့ပေါ်မှာလူဦးရေ8000နီးပါးလောက်ရှိပြီးဒီကနေ့မနက်ပိုင်းအထိထွက်ပြေးတိမ်းရှောင်လာသူတွေဆက်ပြီးတော့ရှိနေပါတယ်။ရံပြင်းမြို့တောင်ဘက်ကအောင်ချမ်းသာစီတီတောင်ပေါ်မှာမနေ့ကမနက်ပိုင်းကစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်တို့အကြားရုတ်တရက်ရင်ဆိုင်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။အဲ့ဒီမှာစစ်ကောင်စီတပ်ကစစ်သင်္ဘောဂျက်တိုက်လေယာဉ်ရဟတ်ရင်အပါအဝင် drone တွေနဲ့ပါတိုက်ခိုက်ခဲ့တာဖြစ်ပါတယ်။တစ်တုံညာနှစ်ခွန်စစ်စင်ရေးကာလထဲမှာတော့ရံမြဲကျွန်းပေါ်မှာပထမဆုံးဖြစ်ပွားခဲ့တဲ့တိုက်ပွဲဖြစ်တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြပါရှိပါတယ်။စစ်တပ်ဘက်က Jet Fighter 10စီးစစ်ရဟတ်ရင်2စီးတို့ကိုတုံးပြီးတော့ရံမြဲမြို့နဲ့အနီးအနားမှာရှိတဲ့ရွာတွေတဲ့ကိုလာရောက်ပုံကျဲတိုက်ခိုက်ခဲ့လို့မြို့ပေါ်ရက်ကွက်ကနေအိမ်တချို့နဲ့စီဆိုင်နှမ်းမီးလောင်ပျက်စီးခဲ့ရတယ်လို့ညီနောင်မဟာမိတ်၃ဖွဲ့ကထုတ်ပြန်ထားပါတယ်။ဝိုင်းမော်လိုင်းစာလမ်းမပေါ်ကရှင်ညောင်ပင်ကျေးရွာမှာကချင်လူလာရေးတပ်မတော် KIA နဲ့ပြည်သူစစ်တပ်ဖွဲ့ကနှစ်ဖက်စစ်ရေးတင်းမာနေတာကြောင့်တိရခန့်ပြည်သူတို့ချို့နင်းဆရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့တိရခန့်တွေကပြောပါတယ်လက်ရှိမှာတော့တိရခန့်နေအိမ်900ရှိတဲ့အဲ့ဒီထဲကအိမ်ချင်းနေရာကျော်လောက်ဟာကျေးရွာနီးနဲ့အနီးဆုံးဖြစ်တဲ့အောင်မြင်တစ်အောင်မြင်နစ်ကျေးရွာနဲ့ဝိုင်းမော်မြို့အစရှိတဲ့နင်းဆရာဆွေမျိုးဖျားကြောင်ဘုန်းကြီးကျောင်းတွေမှာထွက်ပြေးတိမ်းရှောင်နေကြတယ်လို့ဆိုပါတယ်ဒီဇင်ဘာ15ရက်နေ့ကရှင်ညောင်ပင်ကျေးရွာကနေတမိုင်လောက်ဝေးတဲ့ပေါ်စာဒီဂျေရာဘက်ကပြည်သူစစ်စခန်းသိမ်းခံရပြီးတဲ့နောက်နှစ်ဖက်စီရေတင်းမာမှုတွေဆက်ဖြစ်နေပြီးတဆက်တည်းမှာပဲမင်းကရှင်ညောင်ပင်ဂျေရာမှာပါပြစ်ခတ်တိုက်ခိုက်မှုတွေရှိနေတယ်လို့ဆိုပါတယ်။နေဦးတော်လန်ရေးနှစ်နှစ်ကျော်ကာလအတွင်းမှာတော့ဂရီနီအမျိုးသားများကာကွယ်ရေးတပ်တရင်ဆက်ခွန်မှကြာဆုံးသွားတဲ့တပ်ဖွဲ့ဝင်၈ယောက်ရှိပြီးအောက်မေ့သတိရတဲ့အနေနဲ့တနှစ်ပြည့်အောက်မေ့ဘွယ်ဝိပုချင်းအခမ်းအနားကိုဒီဇင်ဘာလ18ရက်နေ့မှာလုပ်ခဲ့ကြပါတယ်။တပ်ဖွဲ့ဝင်တွေရဲ့ပေးဆက်မှုတွေအတွက်ရည်ရွယ်ပြီးတော့တနှစ်ပြည့်တဲ့နေ့ကိုတရင်ဆက်ခွန်ရဲ့အာဇာနည်နေ့အဖြစ်သတ်မှတ်ပြီးစုပေါင်းပြီးတော့စုတောင်းပွဲလုပ်ပေးခဲ့တာဖြစ်တယ်လို့ KNDF တရင်ဆက်ခွန်ရဲ့တရင်ယုံဦးစီးမှုတယောက်ကကန္နရာဝတီတိုင်းကိုပြောပါတယ်တဆုံသွားတဲ့တပ်ဖွဲ့ဝင်၈ယောက်ဟာတက်ဆလောင်းနဲ့တန်လွင်အကြားကပန်လိုရွာလမ်းခွဲတိုက်ပွဲမှာ၅ယောက်တငူဆိုစခန်းတိုက်ပွဲမှာ၁ယောက်ဒေါ်တဟေးတိုက်ပွဲမှာ၁ယောက်
like go set it set it type way atwin nanat do ye yu ma tyaok cha song kha da phit par de aku lo pyu lout de aw mai bwe akhan na go KNDF si ye chou like go KRG force ye du myu ne mu ye bor ri ne data kan rue tyaok kha ja par de ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်မြจีนားမြို့နယ်တာလောကြီးပြည်သူစစ်စခန်းနဲ့ဘော်စာဒီရွာပြည်သူစစ်စခန်းနှစ်ခုကို KIA နဲ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်ပြီးတဲ့နောက်စစ်ကောင်စီတပ်ဟာအဲ့ဒီစခန်းနဲ့အနီးတစ်ဝိုက်ကို၂ရက်ဆက်တိုက်လေကြောင်းတိုက်ခိုက်မှုတွေလုပ်နေပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမှုအပြပြထားပါတယ်။လေကြောင်းတိုက်ခိုက်မှုတွေကြောင့်တာလောကြီးအနီးတစ်ဝိုက်မှာရှိတဲ့ရွှေညောင်ပင်ရွာကဒေသခံတွေဟာဘေးလူရကိုထွက်ပြေးတိမ်းရှောင်နေကြပြီလို့စစ်ပေးရှောင်ကူညီနေသူတွေကပြောပါတယ်။မနေ့ကဆိုရင်အိုးလမ်းတစ်လျှောက်ပဲဆိုင်ကျကကိုကားတိုက်လို့ရှိတော့ဖြစ်သေးတယ်လမ်းမှာဟိုထွက်ပြေးကြတော့အချိန်ကအဲ့အဲ့ဆိုတော့ဒီရှမ်းနေရသူတို့နေလမ်းနဲ့သူတို့ထွက်ပြေးကြတာဆိုတော့အဲတိကျကြီးရောခံမှန်းမှုဖြစ်တယ်တချို့တချို့ကတော့ဒီအိမ်ဆောင်တော့ပဲကြံခဲ့တာကိုအဲ့တော့ကျွန်တော်ချင်တာဟိုထောင်ချီတော့လို့ရှိနေတယ်ရှင်လေကိုဒါပြင်စစ်ပေးရှောင်နေရတဲ့ဒေသခံတွေထဲတက်ကြီးရွယ်အုံနဲ့ကလေးငယ်တွေကအများဆုံးဖြစ်တယ်လို့လက်ရှိမှာတော့ရွှေညောင်ပြင်ရွာနဲ့သုံးမိုင်လောက်ပဲဝေးတဲ့အောင်မြင့်တိရွာကဖះเจ้าမှာပဲခိုးလုံနေကြတယ်လို့ဆိုပါတယ်စစ်ကောင်စီတပ်ဘက်ကတော့သူတို့လက်အောက်ခံပြည်သူစစ်တပ်ဖွဲ့တွေနဲ့ပူးပေါင်းပြီးရွှေညောင်ပြင်ရွာအနီးတစ်ဝိုက်မှာကင်းဘုံဝတ်ပြီးစစ်ရေးလှုပ်ရှားတာတွေလုပ်နေတယ်လို့ KIA နဲ့ PDF ပူးပေါင်းတပ်တွေကလည်းအဲ့ဒီအနီးတစ်ဝိုက်မှာပဲနေရာယူထားတယ်လို့စစ်ပေးရှောင်ကူညီနေသူတွေကပြောပါတယ်ကိုကြီးကတော့ဒီမှာကနည်းနည်းဟိုဘယ်လိုပြောမလဲအခြေအနေကနည်းနည်းပြင်းထန်လာတယ်ပြင်းထန်လာတော့အိုက်တာလောဂျီကဖြစ်တဲ့တစ်ဆက်ထဲမှာပဲဒီကကျွန်တော်တို့ဆွေရောင်ပြင်ကြော်ဘက်မှာအာဘယ်လိုပြောမလဲဒီအဲလက်ခက်ကဒီစစ်သားရဲ့အာသူတို့ဘယ်လိုပြောမလဲနေရာယူထားတဲ့အနေအထားမျိုးမှာရှိခဲ့တာကြားရတဲ့တင်းလောက်ဆိုတော့နေညအထိတော့အဲ့မှာကျွန်တော်တို့ရွာရထိတ်မာတွေရောလမ်းမာတွေရောတောက်လျှောက်ပဲဒီအောင်မြင်တဲ့အောင်မြင်နဲ့ရတော့ရှင်ရောင်ပြန်တောက်လျှောက်ပြီးလမ်းပြီးဝဲရအကုန်လုံးအဲ့လိုကျင်းပုံခွနေရအနေထားမှာမြင်ရတယ်ညတဲ့ဒီမနစ်ကျတော့ဘယ်ရောက်သွားလဲတော့မသိဘူးကြရှင်ရောင်မြင်ကြီးရွာဟာစစ်ကောင်စီရဲ့ခမာရ3နှစ်တက်တက်ရင်အခြေဆိုင်ထားတဲ့ကြီးရွာဖြစ်တယ်လို့ကချင်လွတ်လပ်ရေးတပ်မတော် KIA ဘက်ကလည်းအဲ့ဒီတက်ရင်ကိုမကြခဏတိုက်ခိုက်လို့ရှိပေမဲ့အခုရက်ပိုင်းပြင်းထန်လာတဲ့တိုက်ပွဲတွေကြောင့်ဒေသခံတွေအရေးပေါ်တင်းရှောင်တာတွေလုပ်နေကြတာဖြစ်ပါတယ်။ရွှေညောင်ပင်ရွာကဒေသခံတွေဟာပြီးခဲ့တဲ့2011ခုနှစ်ကကချင်လွတ်လပ်ရေးတပ်မတော်နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေကြောင့်2012ခုနှစ်နဲ့2013ခုနှစ်တွေမှာမြစ်ကြီးနားစီတာဘူးစစ်ရှောင်စခန်းမှာထွက်ပြေးတင်းရှောင်ခဲ့ကြပြီးတော့2021ခုနှစ်မှာတော့နေရက်ပြန်လည်နေထိုင်နေကြသူတွေလည်းဖြစ်ပါတယ်ခင်ဗျာ။ပြနေပြီးလိုက်ကောမျိုးပြစစ်စင်ရေးတိုက်ပွဲထဲမှာတော့မျိုးကိုစွန့်ခွာတင်းချောင်လာရတဲ့မျိုးကံပြည်သူတွေပိုင်တဲ့ပစ္စည်းဥစ္စာတွေခိုးယူခံရမှုကများလာနေပါတယ်ဒီကိစ္စတွေကိုဘသူတွေကဘလိုမျိုးကင်တွယ်ဖြေရှင်းနေကြပါသလဲကနရဝတီ Time သတင်းဌာနကမော်လေးမြတ်ကစူးစီးထားပါတယ်ဒီလိုခိုးယူမှုတွေကိုဂရီနီပြည်ရဲ့ဌာန KSP နဲ့တော်လိုင်းရေးပူပေါင်းတပ်ဖွဲ့တွေကနေအရေးယူဆောင်ရွက်ပေးနေတာရှိတယ်လို့ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF မှတာဝန်ရှိသူတဦးကကန်နော်ရီထိုင်းကိုပြောပါတယ်။ယူတွင်ဒီလိုခိုးလှူရဲမှုတွေခိုးမှုတွေကိုဒါဟိုဂရီနီပြည်ရဲ့ဌာနကနေပြီးတော့မှဟိုဖန်စီထိန်းသိမ်းတာတွေအရေးယူတာတွေဆောင်ရွက်နေတယ်ပေါ့နော်။ KNDF ကတော့ဒီအကြွေဒီ KSB ကနေပြီးတော့မှဒီလိုဖန်စီထိန်းသိမ်းဖို့အကူအညီခေါ်ရတော့ဒါဟိုလိုက်ပါဆောင်ရွက်ပေးတာမျိုးတွေရှိပါတယ်။ညွတ်တွင်ဒီလိုခိုးဆိုးလူရဲမှုတွေကိုအရေးယူဖို့အတွက် KSB နဲ့အတူနော်တလိုင်းတပ်ဖွဲ့တွေပူးပေါင်းပြီးတော့မှဒေတာခံပြည်သူတွေရဲ့အကူအညီနဲ့ပေါ့နော်ဒီလိုခိုးဆိုးလူရဲတဲ့လူတွေကိုဖန်စီရတာရှိတယ်ပြီးတော့ဒီတက်ဆိုင်ရာ KSB ကိုအပ်ပြီးတော့ KSB ကနေဆက်လက်ပြီးတော့အရေးယူတာတွေရှိပါတယ်ခင်ဗျာဟုတ်နိုဝင်ဘာလ17ရက်နေ့ကစတင်လိုက်တဲ့လွိုင်ကော်မြို့တွင်တိုက်ပွဲတွေကြောင့်လွိုင်ကော်မြို့ကဒေသခံတွေဟာစစ်ဘေးလူရကိုတိမ်းရှောင်နေကြရတာပါမြို့ခံတွေမတည်ယူသွားနိုင်သေးတဲ့
အိမ်တွေးကြံပျက်စီးတွေကိုလိုက်ခိုးယူနေတဲ့သူတွေများပြားနေတယ်လို့ဒေသခံတွေစီကနေသိရပါဗျ။ခိုးယူသူတွေဟာစစ်ကောင်စီလက်အောက်ခံအရက်သားတွေဖြစ်နိုင်ပြီးမြို့ခံတွေရဲ့ပျက်စီးတွေကိုကိုယ်ပိုင်ပျက်စီးတစ်ဖွဲတည်ယူသွားကြတယ်လို့လွိုက်ကော်ဒေသခံတွေကပြောဆိုကြပါတယ်။အများအပြည့်မြို့တွေပိုင်းမှာခိုးခံရတယ်လို့ကြားတယ်။ဒီကြားတော့မပြောတတ်ဘူးတချို့ကစကားစားနဲ့ပေါ်ပြီးတော့ခိုးကြတယ်လို့ကြားတယ်။အိမ်မှာကြားတဲ့ PC အဘိုးရှိတဲ့ PC သူတို့တင်လိုက်တလောယူသွားကြတယ်လို့သိရတယ်။တချို့ဆိုအိမ်ပိုက်စီ PC ပြည်ယူတယ်လို့မျိုးတည်သွားကြတယ်လို့ကြားတယ်။လက်ရှိမြို့တွေမှာကြံရင့်နေစေဖြစ်တဲ့မြို့ခံတွေဟာရက်ွက်အလိုက်စုပေါင်းနေထိုင်ကြရတယ်လို့ဒေသခံတွေကပြောပါတယ်။ခုကမိသားစုတွေစုနေရတာဆိုတော့အိမ်ကိုတစ်ခါတလေပြန်သွားကြည့်ရင်ခုပီတုံပြီးလူချင်းတော့အကူယူသွားကြတယ်မိချိုးတွေကအစာရေစုပ်ဆက်တွေပါမကြံဖန်စီရမိတဲ့တခိုးတွေကိုဂရီနီဘီရဲ့ဌာနရဲ့အရေးယူဆောင်ရွက်မှုတွေနဲ့ပတ်သက်ပြီးမေးမြန်းဖို့ကန်ဒရိုရီထိုင်းအနေနဲ့စ조사ဆက်တွေ့ခဲ့ပေမဲ့ဆက်တွေ့လို့မရသေးပါဘူးရှမ်းပြည်နယ်မြောက်ပိုင်းမှာစတင်ခဲ့တဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးရက်ပေါင်း90ကျော်အတွင်းစစ်တပ်ရဲ့ငါမသေးငါစခန်းမကျစေရဆိုတဲ့စောင်းပုတ်ဟာတမိုင်းတွင်ကြံရိတ်ခဲ့ပြီလို့ညီနောင်မဟာမိတ်သုံးဖွဲ့ကဒီဇင်ဘာလ18ရက်နေ့မှာထုတ်ပြန်ပါတယ်အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကစူးစီးထားပါတယ်မြမတက်မတော်ရဲ့ငါမသိငါစကမ်းမကြစေရဆောင်မို့ဟာအခုချိန်မှာစကမ်းတွင်ကြံ့ရပြီးငါအသက်ကိုညီနောင်မဟာမိတ်သုံးဖွဲ့ကဘယ်အချိန်လာယူမလဲဆိုတဲ့စိုးရိမ်ပူပန်မှုတွေနဲ့အတူခုခံစစ်ကိုဘယ်စစ်ကူမှမပါဘဲရင်ဆိုင်နေရတာအလုံးအသေးလို့ဆိုပါတယ်။ဒါကြောင့်မြမတက်မတော်သားတွေအနေနဲ့အသက်မသေးလို့ရင်ပြည်သူရင်ဝင်အမြန်ဆုံးဝင်ရောက်ခိုလုံချဖို့ထပ်မံတိုက်တွန်းလုပ်ပြီးအသက်ကိုညံဆောင်ဆိုရာကိုလည်းညီနောင်သုံးဖွဲ့ကစေရနာနဲ့အတိပေးလိုက်တာပါတက်တုံညာနှစ်ခွန်စစ်စင်ရေးရက်ပေါင်း90ကျော်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲအများစုမှာစစ်ကောင်စီကစစ်ကူမပေးနိုင်တော့တာကိုအတိုင်းသားတွင်မြင်ခဲ့ရပြီးလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကိုသာပြန်လည်ခုခံနေရတာလို့ဆိုပါတယ်လက်ရှိမှာစစ်ကောင်စီအနေနဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးအတွင်းရှမ်းမြောက်နဲ့ရခိုင်မှာတပ်စခန်းအကြီးအသေးစုစုပေါင်း400ကျော်အထိလက်လွတ်ဆုံးရှုံးထားရသလိုအဲ့ဒီတပ်စခန်းတွေအတွင်းစစ်လက်နက်ပစ္စည်းများစွာကိုညီနောင်သုံးဖွဲ့ကသိမ်းပိုက်ရရှိထားတာပါစစ်ရေးနိုင်ငံရေးလေလာသုံးသက်သူဦးတန်းစိုးနိုင်ကတပြည်လုံးအနှံ့တိုက်ပွဲတွေကြားမှာတပ်စခန်းတွေတစ်ခုပြီးတစ်ခုကျနေတာဟာအသက်ပေးခုခံမဲ့စိတ်ဓာတ်စစ်ကောင်စီတပ်မှမရှိတော့ဘူးလို့သုံးသပ်ပါတယ်ရှင်မြောက်စစ်စင်ရင်းနဲ့တပြည်လုံးနဲ့ဖြစ်ပေါ်နေတိုက်ပွဲတွေကြားထဲမှာအခုကတော့စခန်းတွေတစ်ခုနဲ့တစ်ခုကြာဆုံးနေတာဖြစ်ပါတယ်အသက်ပေးပြီးခုခံကာကွယ်မှုရှိတဲ့စိတ်သက်စစ်ကောင်စီစစ်တပ်မရှိတော့ဘူးအဲဒါကြောင့်လက်ရှိရတီအတွက်စီးတိုက်ပွဲကျုံးလာလို့ရှိရင်အလံမြူထောင်ရမယ်အလံမြူထောင်မှုပဲစဉ်းစားတဲ့ခြေမျိုးရောက်နေပါအဲဒီခြေမျိုးဟာစစ်တပ်ပြုကွဲမှုရဲ့အစပဲလို့ကျွန်တော်တို့ကယုံပါတယ်တတုံညာနှစ်ခွန်စစ်စင်ရေးအတွင်းပြီးခဲ့တဲ့လမှာရှမ်းမြောက်ရှိလောက်ကင်ဒေသကော့ကဲမှုစစ်ထဏာချုပ်အောက်ကစစ်ကောင်စီရဲ့တိုက်ခိုက်ရေးတပ်ရင်းနှင်းရင်ရှိတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေအပါအဝင်ပြည်သူစစ်နဲ့ရဲဝင်နှန်းရာချီလက်နက်ချအလင်းဝင်လာမှုဟာမြန်မာစစ်တပ်တမိုင်းကိုတဆစ်ချိုးပြောင်းလဲခဲ့တာပါအဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီရဲ့ဟာဝဇာအမြောက်၄စင်းအပါအဝင်စံငိတ်တင်လက်နက်ခဲယံမျိုးစုံနဲ့စစ်သုံးဆောင်ပစ္စည်းတွေသိမ်းဆည်းရရှိသလိုရန်သူဘက်က60ကျော်တေဆုံးခဲ့ပြီးရန်သူတပ်ဖွဲ့ဝင်တွေနဲ့ရဲတပ်ဖွဲ့ဝင်36ဦးအပါမိသားစုဝင်28ဦးစုစုပေါင်း64ဦးကိုလည်းဖမ်းဆီးရမိခဲ့တာပါတစ်တုံညာနှစ်ခွန်စစ်စင်ရေးကိုဦးဆောင်နေတဲ့ MNDAA TNLA နဲ့ AA တို့အနေနဲ့ပုံရိပ်မှန်းချက်အလုံးစုံပြည့်ဝတဲ့အထိလှုပ်တဲ့လှုပ်ထိုက်တာတွေကိုမြမလူတို့တရက်လုံးနဲ့လက်တွဲပြီးလှုပ်ဆောင်သွားမယ်လို့ဒီဇင်ဘာ12ရက်နေ့မှာအတိအပေးထုတ်ပြန်ထားပါတယ်။စစ်ရေးအကဲခတ်တွေကတော့စစ်ကောင်စီအနေနဲ့တနင်္ဂနွေလုံးနေ့ပါအနှံ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့တော်လှန်ရေးပူးပေါင်းတပ်တွေကိုတိုက်ခိုက်နေရတဲ့အတွက်အင်အားမလုံလောက်တာလမ်းကြောင်းဖြတ်တောက်ခံရလို့စစ်ကူမပေးနိုင်တာကြောင့်ပျို့လဲတော့မယ့်အနေအထားဆက်ရောက်နေပြီလို့သုံးသပ်ကြပါတယ်။နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။